အသက်20ကျော်လူငယ်တယောက်ကကတ်ယောဂါဆိုတခုကြောင့်မလို့သူ့ရဲ့ဘယ်ဘက်ခြေရောက်ဒူးကောင်းကဝေးလို့ဆက်လို့မရတော့ဘူးအဲ့ဒါနဲ့ပဲမဆန်ဆွမ်းဘွားကိုရောက်သွားခဲ့တယ်အိမ်အောင်လေးရှိပြီးကလေးတယောက်လေးရှိရဲ့အိမ်အောင်တဲ့တယောက်အနေနဲ့ကတော့ဒါကတကယ်ကိုပြင်းထန်လွန်းလာတဲ့ထိုးနှက်မှုကြီးတစ်ခုပါပဲဘဝကြီးကသူ့ကိုတကယ်မဆိုင်လွန်းလာတဲ့ကြောက်ကဘာထဲကိုတွန်းချလိုက်တဲ့ပုံစံမျိုးတော့ဖြစ်သွားတယ်ဒီလိုနဲ့ဘွားရီတစ်ခုလုံးစုပ်ပြတ်တက်သွားပြီးတော့ကြောက်ကပားရဲ့ဟိုးအောင်ဆုံးတနေရာကိုရောက်တဲ့ချိန်မှာသူတိလိုက်တယ်။ဒါကငါပြန်ထမယ့်ချိန်ရောက်ပြီ။ Hello 大家好我是陶老师陶老师吧。ဒီနေ့ဗီဒီယိုမှာကျတော့ဒီလူပြအကြောင်းကိုမိတ်ဆက်ပေးချင်ပါတယ်။အဲ့လူကတော့ဘာလောကန်ဆိုတဲ့လူပဲဖြစ်ပါတယ်။သူကတေယုတ်ပြည်ရဲ့ကျောင်းစုပြည်နယ်မှာရှိတဲ့ကျင်းထန်ခရိုင်ကလူလေးဖြစ်ပါတယ်။ဗီဒီယိုဆက်မှာပြောရသလိုပဲသူကအသက်20လောက်မှာကတ်ယောဂါဆိုတခုကြောင့်မလို့သူမတန်ဆွမ်းဘွားကိုရောက်ခဲ့တယ်။အဲ့ခေတ်အခါတုန်းကပေါ့နော် internet တွေ wifi တွေအလောက်ကြီးခင်မစားသေးဘူး။ work from home ဆိုတာလည်းပို့ပြီးတော့မဖြစ်နိုင်ဘူး။အိမ်တော်စီးတယောက်အနေနဲ့အပြင်မှာသွားပြီးရုံးကန်ရတဲ့ခေတ်ကြီးထဲမှာသူကခြေတော့မတန်ဆွမ်းဖြစ်သွားတယ်ဆိုတော့သူကတော်တော်ကြီးကိုစိတ်တကျခဲ့တယ်။အဲ့ဒါနဲ့သူနောက်ပိုင်းကျတော့ပါဆုံးဖြတ်လိုက်လဲဆိုတော့ငါရဲ့ဒီမတန်ဆွမ်းတဲ့ခြေတော့ကိုတန်ဆွမ်းတဲ့အုံနှောင်းနဲ့အစားထိုးမယ်လို့သူဆုံးမြတ်ချခဲ့တယ်။အဲ့နောက်ပိုင်းမှာပဲသူကနေ့စဉ်နေ့တိုင်းတကယ်ကိုတနေကုန်ဒီပါတင်ချာတွေတွက်တယ်စားရည်အများကြီးဖတ်တယ်တကယ်ကိုချက်ကုန်ချက်ခဲကိုစူးစားခဲ့တာနောက်ပိုင်းမှာတော့တကယ်ကို gun away တင်ချာလောကမှာဆရာတစုကြီးကိုဖြစ်သွားခဲ့တယ်သူပြောတဲ့စကားထဲမှာထောက်လို့ဆိုအကြိုက်ဆုံးစကားတစ်ခုရှိတယ်聪明在于勤奋天才在于积累念力လုံးနာနိုင်သည်ပါရမီတီစီပူခြင်းနဲ့တည်းတဲ့အဲ့လိုပဲပေါ့နော်အခုအကြောင်းမျိုးမျိုးကြောင့်မလို့လူငယ်တော်တော်များများကြောင်းဆက်မတတ်နိုင်ကြတော့ဒါတွေဖြစ်သွားခဲ့တယ်။အဲ့တော့ဘဝကြီးကတကယ်ကိုပေါ့နော်ကိုအဆိုင်ပြင်းပြင်းနဲ့လက်ပြီးတစ်ချက်ထိုးလိုက်တယ်လို့ပဲခံစားမှာဒီထောက်ဆန်းနားလဲပါတယ်။အဲ့တော့ကိုဘာလို့လုံးဝမလဲမသိဘူး။အဲ့တော့တစ်ခါကြောက်လို့ရှိရင်ဒီချိုးနှက်မှုကြီးတခုပေါ့နော်ဒီလိုလောကဒဏ်တရားကြီးကလူကိုနှစ်မျိုးဖြစ်စေတယ်။တစ်ခုကတော့ဟုတ်တယ်လုံးဝနလန်မထူနိုင်အောင်ဖြစ်သွားတယ်လုံးဝကြာချုံသွားတယ်။နောက်တစ်ခုကတော့ဟွာလောကံလို့ပဲဘာမှဆုံးချုံစရာစမရှိတော့ဘူးလို့သူထင်လိုက်တဲ့တနေ့မှာကြောက်ကပားရဲ့ဟိုးအောက်ဆုံးအနက်ဆန်းဆုံးနေရာရောက်တဲ့နေ့မှာဘာမှထပ်ဆုံးရုံမရှိတော့အဲ့တော့ပြန်တက်လာအဲ့ဒါကြောင့်မို့အခုဗီဒီယိုကြည့်နေတဲ့လူတွေပေါ့နော်ပြုတ်စားတဲ့နေလူမှမဟုတ်ပါဘူးတခြားအားလုံးပေါ့နော်အလုပ်ထဲမှာဖြစ်ဖြစ်ကျောင်းသားပဲဖြစ်ဖြစ်ဘဝမှာဒီလိုမျိုးချိုးနှိမ်မှုတွေခံစားလိုက်ရပြီဆိုလို့ရှိရင်လည်းစိတ်တမကြပါနဲ့ဘဝလောကနောက်မှာသူကအသက်20မှာအတင်းချောက်ဒီဇိုင်းမမတ်ဖြစ်ချင်းလုပ်ပြီးတော့ဒီနယ်ပယ်မှာဆရာတစုဖြစ်သွားခဲ့တယ်အဲ့တော့အခုအားလုံးပြောနေကြရတော့ဟာတိဥ္ဇာစတင်ခြင်းနဲ့အသက်30ရှိပြီတိဥ္ဇာစတင်ခြင်းနဲ့အသက်ကကြီးနေပြီငယ်ကလေးကမတင်ဖြစ်ခဲ့ဘူးတိဥ္ဇာစတင်ခြင်းနဲ့ဒါပေမဲ့အရင်စူးစမ်းခြင်းနဲ့ဒါပေမဲ့အချိန်မီပါမလားဒီမိကွန်းတွေရဲ့အဖြေကိုအားလုံးရောက်သွားပြီလို့ထင်ပါတယ်โอเคအဲ့ဒါကြောင့်မလို့ဒီနေ့ဒီဗီဒီယိုကြည့်ရတော့အားလုံးပဲအချိုးမြတ်ရောက်ပါစေဟွာလောကသာနေပြီးတော့ကိုတခုခုတင်ယူရရှိလိုက်မယ်လို့ညွှန်လင်းပါတယ်ကျွန်တော်ထားလို့စပါနောက်ဗီဒီယိုမှာတွေ့ကြတာပေါ့ bye bye